NLD နာရကဦးထိန်ပြောလို့ပေါ့စစ်တပ်အာဏာသိမ်းတဲ့အချိန်မှာ2008ကသူကပြက်ပြီးသားဖြစ်သွားပြီပေါ့အဲ့ဒီ2008ကိုသူကပြက်ပြီးသားလို့ပြောတယ်စစ်တပ်က2008ဥပဒေအရသူတို့အာဏာသိမ်းတယ်လို့ပြောတယ်အဲ့ကြတော့ဒီ2008ဥပဒေက2008အခြေခံဥပဒေကဘယ်လိုပြောမလဲပြဿနာအဓိကဖြစ်နေတာပေါ့အဲ့ချိန်ကျတော့ကျွန်တော်တိုင်းရင်းသားအနေနဲ့လည်းဒီ2008အခြေခံဥပဒေကဘာမှမျောလင်းလို့မရဘူးပေါ့သူရဲ့ဒီသွာလာနေတဲ့ဟာတွေကအဲ့ချိန်ကျတော့ကျွန်တော်တို့ကဒီ2008အခြေခံဥပဒေကကျွန်တော်တို့ကိုဘာမှဒီလုံခြုံမှုပေးနိုင်မယ်လို့မထင်ဘူးပြီးတော့ကျွန်တော်တို့ကိုအဲကျွန်တော်တို့နဲ့ဘယ်လိုပြောမလဲအဲတရားမျှတတဲ့မြန်မာနိုင်ငံတော်တော့တည်ထောင်စုမြန်မာနိုင်ငံတော်တည်ဆောက်ဖို့အတွက်ဒီဟာလုံလောက်တဲ့အခြေခံဥပဒေမဟုတ်ဘူးပေါ့အဲ့လိုမျိုးထင်ပါတယ်။အေးနော်တမတော်နာဂိဖွဲ့စည်းပုံတို့ခေါ်တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကြောင့်ဖေဖော်ဝါရီလ1ရက်နေ့ကစစ်တပ်ရဲ့အာဏာသိမ်းမှုကြီးကပြန်ပြီးတော့ဖြစ်လာတာလို့တိုင်းသားလူငယ်တချို့ကမြင်ကြပါတယ်။အဓိကကျွန်တော်ရဲ့အမြင်ပြောရမယ်ဆိုအဓိကဒီစစ်တပ်ရဲ့ဩဇာအာဏာပေါ့။သူရဲ့ဒီဩဇာအာဏာနဲ့သူကဒီအာဏာသိမ်းတယ်ပြီးတော့သူရဲ့အာဏာကိုသူကအမြဲတမ်းဒီအမြဲတမ်းဒီဘယ်လိုပြောမလဲအမြဲတမ်းထောက်ထားနိုင်ဖို့သူရဲ့အာဏာကိုအမြဲတမ်းအသွင်ရှည်ဖို့အတွက်ကသူက2008အခြေခံဥပဒေသူကရေးဆွဲလိုက်တယ်ပြီးတော့အဲ့2008အခြေခံဥပဒေကနေပြီးမှတဆင့်သူကသူ့ရဲ့အာဏာကိုပို့ပြီးမှကျင့်သုံးတယ်ပေါ့အခုဒီရတအစိုးရတက်လာတဲ့9နှစ်တက်တန်းအတွင်းမှာလည်းတကယ်တမ်းအာဏာချုပ်ကင်ထားတာကဒီစစ်တပ်အစိုးရလို့ပဲမြင်တယ်ဘာကြောင့်လဲဆိုတော့ဒီ2008ကြောင့်ပေါ့အဲကြောင့်ဒီအခုလိုမျိုးသူတို့ရဲ့ဒီအာနာသူတို့မကြိုက်တိုင်းတိမ့်ပါပဲเนาะသူတို့ဖြစ်စေချင်တဲ့အတိုင်းပဲဖြစ်လာရင်သူတို့ကတိမ့်ပါဘာလို့လဲဆိုတော့ဒီ2008ရှိနေ2008ရှိနေတရွေ့ကာလပတ်လုံးကဒီစစ်အာနာရှင်မဟုတ်ဘူးဘယ်အာနာရှင်ပဲဖြစ်ဖြစ်ပေါ့အဲပါတီပဲဖြစ်ဖြစ်ရွေးကောက်ပြီးတက်လာတဲ့ဟာပဲဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ်ဒီ2008ကိုအခြေခံပြုတ်ပြီးမှသွားတယ်ဆိုရင်တော့ထက်အဲ့လိုအာနာတိမ့်မှုတွေဖြစ်လာအောင်မယ်အာဏာသိမ်းမှုမဖြစ်ရင်တောင်မှအဲ့ဒီရွေးကောက်ခံတဲ့အစိုးရကဘယ်လိုပြောမလဲအာဏာရှင်လိုပုံစံကျင့်သုံးပြီးမှသူကအောက်ချုပ်တော်လို့ရတာပေါ့ဒီစဲဥပဒေစစ်တပ်ကအာဏာသိမ်းတာအခုဆိုရင်2လပြည့်သွားပါပြီမြန်မာနိုင်ငံတဝန်းကပြည်သူတွေရဲ့စစ်အာဏာရှင်ဆန့်ကျင်ရေးဆန္ဒထုတ်ဖော်မှုတွေကလည်းနှီးမျိုးစုံနဲ့အကြမ်းဖက်ဖြိုခွင်းမှုတွေကြားကနေဒီနေ့အချိန်ထိထုတ်ဖော်နေကြဆဲဖြစ်ပါတယ်အာဏာသိမ်းစစ်ကောင်စီတပ်တွေရဲ့အကြမ်းဖက်ဖြိုခွင်းမှုကြီးအစ်စ်သုံးပြီးပြစ်ခတ်မှုတွေကြောင့်ຫນွေဦးတော်လှန်ရေးစစ်အာဏာရှင်ဆန့်ကျင်ရေးမှာ2လအတွင်းဖေဖော်ဝါရီလ1ရက်နေ့ကနေဧပြီလ2ရက်နေ့အထိတေဆုံးသူက950ရှိနေပြီလို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအဖွဲ့ AAPP ရဲ့ထုတ်ပြန်ထားတဲ့စည်းရင်းတွေအရသိရပါတယ်2လအတွင်းမှာဖမ်းဆီးခံထားရသူကလည်း2900ကျော်ရှိနေပြီဖြစ်ပြီး38ဦးကတော့ထောင်ဒဏ်ချမှတ်ခံထားရပြီလို့ AAPP ကဆိုပါတယ်ရန်ကုန်မင်းလေးနေပြီးတော့အပါဝင်မြေပြန့်ဒေသတွေပါမကြမ်းတိုင်းသားပြည်နယ်တွေကပြည်သူတွေအပေါ်ချိုးဖောက်တဲ့ပုံစံမျိုးမြင်တွေ့နေရတဲ့အပေါ်မှာစာနာတယ်လို့တိုင်းသားလူငယ်တွေကဆိုကြပါတယ်ကျွန်တော်ကတို့ကိုစာနာပါတယ်တို့ကဒီစစ်အစိုးရရဲ့စနစ်ကြောင့်ပေါ့စစ်အစိုးရရဲ့ဒီဘယ်လိုပြောမလဲဒီတို့ရိုက်သွင်းထားတဲ့အသွေးခေါ်အောက်မှာတို့ကသူတို့ကသူတို့မတိပဲနဲ့ဘယ်လိုပြောမလဲဒီဝါဒအောက်မှာသူတို့အသက်ရှင်နေရတာပေါ့အဲ့ချိန်ကျတော့သူကတခါလေကြာရင်ကျတို့အဲတွေ့ပါတယ်နော်ကျတို့တိုင်းရင်သားဆိုရင်တပုံပေါ့အဲဘဒူးနေနေပေါ့ပြီးတော့အဲတခုခု AA ကိုတိုက်တယ် KNA ကိုတိုက်တယ် KNU ကိုတိုက်တယ်အဲတပုံကိုပဲတိုက်မှာပေါ့တပုံလို့ပဲမြင်တာဒါပေမဲ့အခုကျွန်တော်တို့ဒီလိုအချိန်နေကြောင်းအဖြစ်လာတဲ့ခါကျတော့ဒီဘမာအဲတိုင်းရင်သားပေါ့နော်အဲအဲ့အောက်ပိုင်းကလူတွေကျွန်တော်စာနာပါတယ်သူတို့ပြီးတော့ကျွန်တော်တို့ဒီစစ်အာဏာရှင်ကိုတိုက်ဖြတ်ဖို့အတွက်ကျွန်တော်အလုံးအတွေ့အထိတားတဲ့အတူရှိနေမှာပါစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်လူငယ်တွေကျောင်းသားတွေကဏ္ဍပေါင်းစုံကဝန်ထမ်းတွေလမ်းပေါ်ထွက်လာကြသလို2လအတွင်းစီးပွားရေးလူမှုရေးကဏ္ဍအသီးသီးကလည်းအတော်လေးကိုဆုတ်ယုတ်သွားခဲ့ပါတယ်အခုမှကျွန်တော်တို့ဒီမိုကရေစီလမ်းစဉ်မှာသွားနေတဲ့နိုင်ငံအခုမှပဲဒီမိုကရေစီရခါစအချိန်ဒီမိုကရေစီရဲ့ feeling ကိုကျွန်တော်တို့စတင်ခံစားရအချိန်မှာသူတို့ကအဲ့လိုလုပ်ရတာဆိုတော့ကျွန်တော်တို့
ตาอยู่ซงซงนี่น่ะตัวเลยพี่จังหวะดุงเยเลยส่วนเกมโซ่จ้าเลยเกมโซ่จ้าเลยเกมโซ่เหมือนส่วนอินเทอร์เน็ตมาเก้าโน้ตส่วนจังหวะเนี้ยกูไปเฉยดูแลได้เฉยมาลงว่ากูเปลี่ยนเฉยเนี้ยrelaxation มาลงไหนโน้ตเอ้ยอันนี้พี่ว่าไปต้องสูงเฉยเลยส่วนจังหวะฟุตติ้งปีแค่เนี้ยเอ็นเอลดีเอสโอยาวแบบยามาอุจจุขึ้นไปวะกองส่งตัวองซันซูจีเนี่ยตามตัวอู่นี่กูยามดูไปวะจังหวะต้องสูงเฉยมาเลยจ้ะอีตัวเนี้ยไม่ยากไม่ยากเลยผมมาช่วยเจ้าเด็กคนน้องจังหวะเลี้ยงกูเจ้าเด็กทำให้แหลมหมดช่วยยากเลยคนน้องเจ้าไม่เลยดีจังมากน้องจันกูมีเช่าว่าเรามากูจีมาช่วยเราเฉยคนน้องตัวนี้กว่าอีเนี่ยพี่เจ้าแต่พี่เราช่วยมือที่สุดอีเนี่ยเลยพี่เจ้าคนน้องถ้าเราเดินมาอย่าจะรอมาจีเนี่ยลูกขอบยากเลยคนน้องไอ้เจ้าพอจังหวะเราเนี่ยลงว่าคนน้องมันตียาวคนน้องจังหวะเราเดินมองช้าเลยคนน้องไอ้เจ้าจังหวะเราสู้อีเนี่ยเจ้าเลยเจ้าเด็กทำให้แหลมเจ้าไม่เลยจังหวะเราอารมณ์ก็ดีสุดที่เนี่ยมีสายมาသူတွေဘာကြောင့်စစ်အာဏာရှင်ကိုစန့်ကျင်ဖို့လမ်းပေါ်ထွက်တာလဲ။ဘာတွေတောင်းဆိုနေကြတာလဲဆိုတာနဲ့ပတ်သက်ပြီးတော့ပြောပြသွားကြတာပါ။ငြင်းချမ်းစွာဆန္ဒထုတ်ဖော်နေကြတဲ့ပြည်သူတွေကိုအာဏာသိမ်းစစ်ကောင်စီရဲ့တပ်တွေကအကြမ်းဖက်ဖြိုခွင်းပြစ်ခတ်ဖမ်းဆီးနေတာတွေ၊တည်ဆုံသူတွေရဲ့အလောင်းတွေကိုလူယူတာ၊တည်ဆုံသူတွေရဲ့အလောင်းတွေကိုတကြိုတဲ့အခါမှာလဲကောင်းမွန်စွာတကြိုခွင့်မရှိဘဲလိုက်လံပြစ်ခတ်တာတွေစတဲ့လူ့ခွင့်ရေးချိုးဖောက်မှုအမျိုးမျိုးကိုကျူးလွန်နေကြတာပါ။ဒီအောင်နှမ်းမှာဖြစ်တာပေါ့ဒီအခုဒီညီငါဆိုရင်ကျွန်တော်တို့စနပြအဖွဲ့ရှေ့မှာဦးဆောင်တဲ့ဒီဒိုင်းကာပေါ့ကျွန်တော်တို့ရှေ့တန်းကနေထွက်ထွက်ပေးတဲ့ညီငယ်တရားဖြစ်တယ်ပေါ့အခုလိုမျိုးစနေပါနဲ့ပြစ်ခလိုက်ရကျွန်တော်အရန်စိတ်မကောင်းဖြစ်တယ်ပေါ့ဟိုရင်ထဲမှာလည်းအရန်ခံစားကျွန်တော်တို့ရဲ့ရှေ့တန်းနေကိုကျွန်တော်တို့ဒီစစ်အာဏာရှင်တွေဘက်ကနေကျွန်တော်တို့အချောက်တရားဝင်လာကျွန်တော်တို့6လနေလို့ပဲကျွန်တော်တို့ကယူဆပါတယ်ဒါကြောင့်မို့ကျွန်တော်အနေနဲ့ဒီနေ့လာပါဝင်ရတဲ့အချိန်မှာကျတော့ကျွန်တော်တို့ဒီညီငယ်လေးအတွက်ကျွန်တော်တို့တတ်နိုင်တဲ့ဘက်ကနေကျွန်တော်တို့ဝေးညံ့တယ်ကျွန်တော်တို့ဗာဒီညီငယ်လေးရဲ့တည်ဆုံမှုဟာလကားမဖြစ်စေရအောင်နောက်နေ့တွေမှာလည်းလာမဲ့တိုက်ပွဲတွေမှာလည်းကျွန်တော်တို့ဆက်ပြီးတော့ဝေးညံ့ဖို့အတွက်အင်အားမွေးထားပါတယ်ဆိုတော့ဒီမှာเนาะကျွန်တော်လည်းမျိုးခံယူချက်နဲ့အမျိုးခံစားချက်နဲ့ကျွန်တော်တို့လာဝေးညံ့တာဖြစ်ပါတယ်မြင့်ကျနာမျိုးမှာမတ်လ10ရက်နေ့ကတည်ဆုံသွားတဲ့ကိုဖိုးလုံးရဲ့တငယ်ချင်းကတော့အခုလိုမျိုးလူငယ်တွေအကြမ်းဖက်ဖြိုခွင်းခံရပြီးပြစ်ဒဏ်ခံရတဲ့အပေါ်ຫນွေဦးတော်လန်ရေးမှာအသက်ပေးသွားကြတဲ့သူတွေအတွက်အလကားမဖြစ်စေရဘူးလို့ဆိုပါတယ်။အကြမ်းဖက်ဖြိုခွင်းခံရတာဆိုတော့တကယ်ဆိုရင်ဒါသူတို့ကဒီစစ်သားတွေရဲ့လုပ်ပိုင်ခွင့်ဒီရဲတွေရဲ့လုပ်ပိုင်ခွင့်ချက်ကိုကျော်လွန်နေပြီပေါ့။သူတို့ရဲ့ဒီလုပ်တဲ့ပုံစံတွေကဒီအကြမ်းဖက်တဲ့ပုံစံဖြစ်နေပြီ။တကယ်လဲ CIA ကချိန်ညာထားတယ်ဒီလူတွေဟာ territories ကတော့အစံဖက်တဲ့လူတွေဖြစ်ပါတယ်ဆိုတော့သူတို့အနေနဲ့ဒါကိုသူတို့တက်တည်ကြလိုက်တယ်လို့ပဲကျွန်တော်ကထင်ပါတယ်ဆိုတော့သူတို့ဟာအစံဖက်ဖြစ်သွားပြီဒါကျွန်တော်တို့ရဲ့တတ်မတော်မဟုတ်ဘူးဒါကျွန်တော်တို့ရဲ့စစ်သားတွေကျွန်တော်တို့ကောက်ခွဲမယ်ဒီလူတွေကိုကောက်ခွဲမယ်ရဲတွေမဟုတ်ဘူးတော့ဘူးဆိုတော့သူတို့တက်တည်ကြလိုက်တယ်လို့ဖြစ်နေပါတယ်ပေါ့အခုဆိုကြီးစစ်တွေတုံးတာတွေသူတို့မနေ့ကလည်းတက်တည်ထောက်ထားရရတယ်ပေါ့နော်တိုက်ပေါ်ကနေစနိုက်ပါနဲ့လမ်းပြတဲ့ဟာဆိုသူတို့ကဒါကိုတချို့နန်းလေးမှာဖြစ်တဲ့ကိစ္စမှာဆိုရင်အလောင်းတွေပေါ်ပြီးတော့သူတို့ကဒီသူတို့မလုပ်တာမဟုတ်ပါဘူးဒီကျွန်တော်တို့ဗီဒီယိုထုတ်သေးရပဲအချင်းချင်းတက်ဖြတ်တာဖြစ်ပါတယ်ဆိုတော့ပုံစံမျိုးဖြစ်အောင်အလောင်းတွေပေါ်ဖို့လုပ်နေတယ်ပေါ့ဒါမျိုးကိုကျွန်တော်လုံးဝလက်ခံလို့မရဘူးနိုင်ငံကမီဒီယာတွေကိုလည်းကျွန်တော်တို့ဒါကိုမတိရှိအောင်ပြီးရင်ကျွန်တော်တို့သူတို့တွေရဲ့ပြစ်တိုက်သူတို့တွေပြစ်လို့တေးရတယ်ဆိုတော့အကြောင်းရင်းကိုခိုင်မာတဲ့တက်တွေကိုကျွန်တော်တို့လည်းရထားတဲ့ဟာတွေကိုနိုင်ငံကတိအောင်ဖြန့်ဖေးဖို့မီဒီယာတွေလည်းကျွန်တော်အားကိုးပါရဲအားလုံးကျူစာပေးကြပါဒီပြဿနာတွေအားလုံးရဲ့အရင်မြစ်ကတော့စစ်တပ်ရဲ့အာဏာသိမ်းမှုလို့ဆိုကြပါရဲစစ်တပ်ကတော့2020ရွေးကောက်ပွဲဟာမဲလိမ်လည်မှုတွေရှိခဲ့ပြီးတော့တရားမျှတမှုမရှိတဲ့ရွေးကောက်ပွဲဆိုတဲ့ခေါင်းစဉ်နဲ့အနိုင်ရ NLD ပါတီစီကလည်းအာဏာကိုသိမ်းယူခဲ့တာပါဒီလိုမျိုးစစ်တပ်ရဲ့အာဏာသိမ်းမှုမျိုးနောက်ထပ်တစ်ကြိမ်မဖြစ်ဖို့လိုသလိုဆက်အာဏာရှင်စနစ်ကိုအမြင့်ပြတ်ချေမှုန်းပြဖို့လဲတောင်ပေါ်မြေပြန့်ဒေသအသီးသီးမှာရှိတဲ့လူငယ်တွေကလိုလားနေကြတာပါဒီလိုအခြေအနေတွေဖြစ်လာဖို့ဘာတွေဆက်လုပ်ဖို့လိုပါသလဲကချင်တိုင်းရင်းသားတယောက်အနေနဲ့ကျွန်တော်လိုချင်တဲ့နောက်ဆုံးပန်းတိုင်ကဒီလုံးဝအတိချာလွတ်လပ်တဲ့ကချင်ပြည်ပေါ့ဒါပေမဲ့အဲ့ဒီကိုတွားဖို့အတွက်ကျွန်တော်ကအစ်စ်နေအများကြီးကြော်ဖြတ်ရမယ်အများကြီးကျွန်တော်တို့ပေးစားရမယ်အများကြီးကျွန်တော်တို့စူးစမ်းရအောင်ပါပေါ့ဒါပေမဲ့အခုဒီကျွန်တော်တို့အခုနောက်ထပ်ပြောနေတဲ့ဒီ federal snippet ပေါ့ဒီဟာလဲအခုဖြစ်နေတဲ့အချိန်မှာ
ဒီဟာကဒီဖြစ်နိုင်တဲ့အတိုင်းအတာရှိတာဗောနော်ပြောမယ်ဆိုရင်အဲ့ချိန်ကျတော့ဒီလိုမျိုးစစ်အာဏာတိမ့်လိုက်တဲ့ခါကျတော့ဒီတစ်ဖက်ကနေကြည့်ရင်ဒီမြန်မာနိုင်ငံကြီးကလုံးဝဒီ chaos ဖြစ်သွားတာဗောနော်ဘယ်လိုပြောမလဲအဲစစ်council ကလည်းဒီ NLD ကိုအဲကရနာတိမ့်လိုက်ပြီဗောနော်တရားမဝင်တော့ NLD ကလည်း CBRH ဖွဲ့မှဟိုရတရားမဝင်ဘူးအခုအစိုးရကတစ်ဖက်နဲ့တစ်ဖက်အဲ့လိုဖြစ်နေတဲ့အခါကျတော့အမ်ကျွန်တော်တို့ဒီဂျားထဲမှာကျွန်တော်တို့လုံနိုင်တဲ့ကျွန်တော်တို့တိုင်းရင်းသားတွေအနေနဲ့အဲလုံနိုင်တဲ့ဘယ်လိုပြောမလဲအကျိုးအမြတ်ရဖို့အတွက်ကအခုချိန်မှာလုံရမယ်လို့ကျွန်တော်ထင်တယ်။ဘာလို့လဲဆိုတော့ဒီအခုချိန်ကဒီအခွင့်ကောင်းယူရလို့ပြောရမလား။ဒီချိန်မှာကျွန်တော်လုံရမှာဒီချိန်မှာကျွန်တော်စူးစမ်းရမယ်။တိုင်းသားတွေအားလုံးကတော့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်ရေးအတွက်ခက်အဆက်ဆက်လက်နက်ကင်ပြီးတော့ပဲဖြစ်ဖြစ်နိုင်ငံရေးအရာပါတီလမ်းကြောင်းတွေကနေပဲဖြစ်ဖြစ်တိုက်ပွဲဝင်ခဲ့ကြတာဒီနှစ်ချိန်ထိဖြစ်ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအနေနဲ့အခုလိုအချိန်မျိုးမှာတိုင်းရင်းသားတွေနဲ့ကောင်းမွန်တဲ့ဆက်ဆံရေးရှိဖို့အပြင်ပုံသဘောတူညီချက်ကိုလည်းတည်ဆောက်ရမယ်လို့ဆိုကြပါတယ်။ဘာလို့ဆိုခုတိုင်းရင်းသားတွေပြောနေတဲ့ Federal Senate ပေါ့နော်။အဲ့ဒါကိုတောင်မှဒီ NLD ထိပ်ပိုင်ခေါင်းဆောင်တွေကတိတ်ပြီးကြဲကြဲဝင်းဝင်းပြောတာမတွေ့ရအောင်။အဲ့ချိန်ကျတော့တိုင်းရင်းသားတွေနဲ့ဘယ်လိုလုပ်ပြီးမှဒီနားလည်မှုတည်ဆောက်မလဲပေါ့။အဲ့ချိန်ကျတော့တိုင်းရင်းသားတွေကခုနပြောတဲ့ကိုပန်းတိုင်နဲ့ကိုရှိရပေါ့နော်။ကိုပန်းတိုင်နဲ့ကိုရှိရ။အခုတီချာလွတ်လပ်တဲ့ဥပကချင်ပြည်ကြီးကိုတွားမယ်ပေါ့ဒါပေမဲ့အခုကျွန်တော်မှလုပ်ရမယ့်အစ်စ်နေအများကြီးရှိတယ်အခုပထမဆုံးကျွန်တော်ဖက်ဒရယ်ရရှိအောင်လုပ်ကြမယ်ပေါ့အဲ့ချိန်မှာကျွန်တော်တို့ကဒီတူညီတဲ့ဘုံအဲသဘောတူညီချက်ကျွန်တော်တို့တိဆောက်လို့ရတယ်ပြီးတော့ဒီစစ်အာဏာရှင်ကိုကျွန်တော်တို့ကအပြည့်အပြတ်ဘယ်လိုပြောမလဲအဲတိုက်ခိုက်လိုက်လို့ရတယ်ပေါ့နော်အနိုင်ယူလိုက်လို့ရတယ်ပေါ့အဲ့လိုအနိုင်ယူဖို့အတွက်အရေးကြီးတာကျွန်တော်တိုင်းရင်းသားအားစုတွေနဲ့ဒီ NLD အနိုင်ရအဲပါတီနေနဲ့အခိုင်မာတဲ့ဒီ relationship ကိုတည်ဆောက်ဖို့အတွက်အရင်အရေးကြီးလို့ထင်ပါတယ်ခေတ်ဆက်ဆက်ကတက်လာတဲ့အာဏာရှင်တွေရဲ့လုပ်ရက်တွေကိုရှောင်ကျဉ်ပြီးဒီမိုကရေစီပြည်လဲထွန်းကားလာဖို့ဖက်ဒရယ်ဖွဲ့စည်းပုံပေါ်ပေါက်လာပြီးတော့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်မှသာလက်ရှိပြဿနာတွေအားလုံးဖြေရှင်းနိုင်မှာဖြစ်တယ်လို့ဆိုကြပါတယ်ရှင်ကျွန်တော်ဒီတိုင်းရင်းသားတွေအနေနဲ့အဆုံးထိကျွန်တော်တိုက်ပွဲဝင်ရမယ့်တိုက်ပွဲရှိတယ်။အဲ့ဒါကတီချာလွတ်လပ်တဲ့ကချင်ပြည်ပေါ့။အဲ့တော့ကျွန်တော်တိုက်ပွဲဝင်သွားရမှာ။တရားအဆုံးထိ။ဒါပေမဲ့အခုကျွန်တော်တို့ဒီမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့ဒီတရားမျှတမှုမရှိဘူးเนาะ။ဒီစစ်တပ်ကနေပြီးမှဒီပြည်သူတွေကိုအဲ့လိုarbitrary ပေါ့เนาะပစ်တတ်တဲ့အမျိုးမျိုးကျွန်တော်တို့ကစာနာတယ်။ဒါကြောင့်အခုချိန်မှာကျွန်တော်တို့အားလုံးဒီလိုတွေးစီမဲ့အချိန်ပေါ့။အဲ့ဒီမှာကျွန်တော်တို့ရဲ့ဒီတီချာလွတ်လပ်ကျွန်တော်တို့ရဲ့ပန်းတိုင်ကြီးကိုကျွန်တော်ခဏဘယ်လိုပြောမလဲခဏမိထားလို့ရတယ်အရေးကြီးတာကကျွန်တော်ဒီမြန်မာနိုင်ငံကြီးကိုလွတ်လပ်ဘယ်လိုပြောမလဲအဲဒီမိုကရေစီပြန်ပြီးမှထွန်းကားဖို့ပေါ့အဲ့လိုလုပ်ဖို့အတွက်ကကျတော့ကျွန်တော်ခုနပြောသလိုကျွန်တော်ဘုံတဘောတူညီချက်အခုကတည်းကနေတည်ဆောက်ရမယ်အခုကနေပြီးမှကျွန်တော်တို့ဘုံတဘောတူညီချက်ကိုကျွန်တော်တည်ဆောက်မနိုင်ဘူးမတည်ဆောက်နိုင်ဘူးဆိုရင်ကျွန်တော်ကအနာဂတ်အတွက်တို့တိုင်းရင်းသားတွေနဲ့လည်းစဉ်းစားစရာအများကြီးရှိရပေါ့ဒီခြေနေပဲပြန်ဖြစ်သွားမလားပေါ့ကျွန်တော်တို့ဘလောက်ပဲစူးစမ်းခဲ့ခဲ့ဒီခြေနေပဲပြန်ဖြစ်သွားမလားပေါ့အဲ88ကနေကျွန်တော်တို့တည်ယူခဲ့တယ်အဲဘုကြောင့်ဆန်းလက်ပြောခဲ့တယ်ပေါ့ကျွန်တော်46ပမာတွေမဟုတ်တော့ဘူးကျွန်တော်49ပမာဖြစ်သွားပြီအဲ့လိုပြောပြီးမှကျွန်တော်မန်ခရင်မှာဘယ်လိုပြောမလဲကျွန်တော်နဲ့ဘုံလုံးတွေချက်အမှရှာပွေခဲ့တာပေါ့ပြောချင်တာကဒါပေမဲ့အခုဒီနေ့ဖြစ်လာတဲ့ခြေနေကိုကြည့်လိုက်ရင်ကျွန်တော်ဘက်ကလည်းဒီစိတ်မချစရာမယုံနိုင်စရာတွေကတမိုင်းတက်တည်ရှိပြီးသားဒါကြောင့်အခုချိန်မှာဒီအရေးအကြီးဆုံးကအတိုင်းအတာအင်အားစုတွေနဲ့အမြန်ဆုံးဒီပုံတော်တူညီချက်ပေါ့အဲ့ဒါရှာဖွေဖို့ကျွန်တော်အဲ့ဒါပြောလို့ပါတယ်